မင်္ဂလာပါအပျော်တမ်းဝမ်းမန်းကီးဘုတ်ဒီနီအပိုင်း24ဒီတစ်ခါကျွန်တော်ကိုမောအောင်ရဲ့8မြင်းဆောင်82အင်းအားဆိုတဲ့သချင်းလေးကိုကျူတိုရီယယ်လုပ်ပေးကြပါတယ်ဝမ်းမှာဒိုတစ်လုံးတီးမယ်ပြီးသွားရင်သူက3ရန်နေနဲ့4ရန်နေမှာစီမီကွေပါတွေတီးမယ်ဒိုမီဖာမီတွေဒိုတီလာဒိုလက်မလေးနဲ့ဒိုသွားလိုက်မယ်မီဖာမီတွေဒိုတီလာဒီလိုလေးသွားမယ်ဒိုလက်မသွားမယ်ပြီးရင်လက်ခလဲနဲ့မီကိုတီးမယ်မီဖာမီတွေဒိုတီကိုလက်ညှိုးလေးကြော်လိုက်မယ်မီတွေဒိုတီလာပြီးအဲ့တိုင်းပဲစကန်ဘာရဲ့3ရန်နေနဲ့4ရန်နေမှာတီဒိုတီလာဆိုမီဖာတီဒိုတီလာကိုဒီကလက်ကိုဒီကိုရွှေ့လိုက်မယ်ရွှေ့ပြီးတော့လက်သကြွယ်အစတီးမယ်တီဒိုတီလာဆိုမီဖာအညိုနဲ့ဆုံးမယ်ဖိုဘာမြောက်မှာ तू ကဖာမီဖာဆိုဖာဆိုလာဆိုလာဒိုတီဒိုဖာမီဖာဆိုဖာဆိုလာဆိုလာဒိုတီဒိုဟာဖာမီကကက်ရက် तू က 1EA 2EA 3EA 4EA ဒီလိုလက်ညှိုးလေးနဲ့စမယ်ဖာမီဖာပြီးရင်ဆိုကိုလက်ခလဲနဲ့သွားမယ်ဆိုဖာကိုလက်မသွားလိုက်မယ်ဖာပြီးလက်ညှိုးဝင်လိုက်မယ်ဆိုပြီးရင်အဲ့ပုံစံတိုင်းပဲလာလက်ခလဲပြီးရင်လက်မဝင်မယ်ဆိုလာပြီးရင်လက်ခလဲကိုဒိုတီးလိုက်မယ်ဒိုတီဒိုရေပြီးရင်ရေမီစီမီကပါအဲ့ရေမီကတကယ်တော့သူဂီတာနဲ့တီးထားတာသူကြိုးတွန်းထားတာပေါ့နော် pitch man လေးနဲ့ကျွန်တော်တွန်းလို့ရတယ်အဲ့လိုလေးတီးတာ pitch man ကီးဘုတ်သမားကတော့ pitch man လေးနဲ့အဲ့လိုလေးတီးကြည့်ပါရိုးသမားကတော့ဒီလိုပဲတီးလိုက်ပေါ့ပြီးရင်ဆိုရေမီဆိုလက်တန်းလေးနဲ့သွားလိုက်မယ်3 off မှာလာ 4e ရဲ့ and မှာမတီးဘူး a မှာမီတီးမယ် so မီအလဲတစ်လုံးချထားတယ်အလေးလုံးမှာ so မီ a ကိုမတီးပဲနဲ့ and a ကြမှာ and ကိုမတီးပဲနဲ့ a ကြမှာတီးမယ် 4e and a and ကိုမတီးဘူး so မီပြီးရင် fa ကိုလက်တကြွယ်လေးနဲ့ကြားလိုက်မယ် fa mi re do ti ပြီးအဲ့ re mi ပြန်လာတယ် pitch we ပါတဲ့လူကအဲ့လိုတီးလိုက်မယ်မပါတဲ့လူကဒါ intro လေးအဲ့ဒါအဆုံးမှာ तू က organ နဲ့ကွေပါလေးပဲလွယ်တယ်ဒိုမီဆိုဒိုဒီလိုလေးသွားလိုက်မယ်လက်တန်းနဲ့စမယ်ဒိုမီဆိုဒိုတီဆိုမီတီလာရီဖာလာဒိုတီအဲ့မှာဒိုတီမှာ तू ကညာဘက်ကကျွန်တော်တို့ G sub ရယ် G sub 4ရယ် G ရယ်ကိုင်းမယ် G sub 4ကတော့ sub 4ဆိုတာတော့သူ့ရဲ့ဒိုဖာဆိုသုံးလုံးကိုင်းတာဗျ G ရဲ့ဒိုဖာဆိုတော့ကျွန်တော်လောတဲ့ C နဲ့ပဲပြထားတာတော့ G ရယ်ဒီဘက်က D ရယ် G ရယ် C ရယ်ကိုကိုင်းလိုက်အဲ့ဒါ G sub 4အမှန်ဆိုရင် Re so T ဆိုရင် G အဲ့ Re so T ကို Re so Do ကိုင်းလိုက်အဲ့ဒါဆိုရင် G sub 4ပဲဒီဘက်ကလည်းအဲ့လိုပဲ Re so Do ကော့လေးအဲ့လိုသွားတာတယ်ဘာဝက် G sub 4ရယ် G ရယ်ဒါလေးကိုကျွန်တော် style လေးနဲ့တစ်ချက်တီးပြမယ်1 2 3 4
သူ့ရဲ့ intro လေးပါသူကတော့ intro လဲဒါပဲ solo လဲဒါပဲကျွန်တော် verse လေးကိုဆက်တီးကြည့်မယ် verse ကိုကျွန်တော် piano တန်လေးနဲ့ backing လိုက်မယ် piano တန်လေးနဲ့ပဲ backing လိုက်မယ်ကျွန်တော်တစ်ချက်တီးပြမယ် 1 2 3 4ညာရက်ကောင်းမြန်တိမ်ပြောသေးချင်းဂီတလေးကိုပေါ်ပြရင်ဒီကစင်တန်စင်လေးများမင်းရဲ့ပါမှာတာယာစီအောင်ဒီဆိုနေမယ်ရှင်လေးဒီလုံးလေးနဲ့လိုက်ကားလေးတွေလောင်ရည်ကြမစီကိုမမှုပဲဒီကစင်ဒီမှာ chorus ကိုကူးသွားပြီ chorus ကိုတော့ကျွန်တော်တို့က string လေးနဲ့လိုက်မယ်1 2 3 4မိုတင်ချယ်ရီတူတွက်ကဲလို့ဆောင်းသူလေးရဲ့ကိုတွေ့ဒီဆိုနေမေမိုတချီလေးတညာလုံးပဲရလမ်းမပေါ်မှာလေးဒါပြီးရင် तू က intro ပြန်တီးမယ်ပြန်တီးပြီးအစဆုံးပြန်ဆိုသွားမယ်နောက်ဆုံးမှာ तू က chorus ပိုင်းနဲ့ထပ်ခါကြော်ပြီးတော့တဖြည်းဖြည်းတိုးပြီးတော့ဆုံးသွားမယ်ဒါလေးကိုလိုက်တီးကြည့်ပါအဆင်မပြေတာများရှိရင်ကျွန်တော်ကို comment မှာမေးခဲ့လို့ရပါတယ်ကျွန်တော်ပြန်ဖြေပေးပါမယ်နောက်ထပ်ဒီလိုဗီဒီယိုတွေတင်အောင်မှာမို့လို့ကျွန်တော် channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ပေးပါဦး page မှာလည်း follow လေးလုပ်ပေးပါဦးကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံကြပါမယ်